အားလုံးပဲမင်္ဂလာပါရှင်။ဒီကနေ့မှာတော့ရွှေသွေးရုပ်စုံချာနယ်မှာဖော်ပြထားတဲ့မောင်ညာနာနဲ့ကြက်ကင်ဘိုးဆိုတဲ့ရုပ်ပြကာတွန်းလေးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်နော်။တခါတော့ကမောင်ညာနာနေထိုင်တဲ့မြို့ကလေးမှာအလုသမားတယောက်ဟာစားတော့ဆိုင်မှာကြက်ကင်တစ်ကောင်ဝယ်ပြီးငွေရှင်းမလို့လုပ်တဲ့အခါမှာတော့ဆိုင်ရှင်ကခမရနောက်မှငွေရှင်းလဲရပါတယ်။ကျွန်တော်မှတ်ထားလိုက်မယ်လို့ပြောလိုက်တယ်။အလုံသမားလဲဝမ်းသာအားရထွက်သွားတော့တာပေါ့ကွယ်ရက်အတော်ကြာတဲ့အခါမှာတော့အလုံသမားဟာကြက်ကင်ဘူးပြန်လာပြီတဲ့ကွယ်ဆိုင်ရှင်ကလဲကြက်ကင်ဘူးပြောတဲ့အခါမှာတော့ပေးရမယ့်ငွေပမာဏထက်အများကြီးပိုများနေတော့တာပေါ့ကြက်ကင်တကောင်ကဘာလို့ဒီလောက်ဈေးကြီးတော့ရတာလဲလို့အလုံသမားလေးကမေးလိုက်တယ်ဆိုင်ရှင်ကလဲခမရအတွက်ကြည့်လေခမည်းတော်အဲ့ဒီကြက်ကိုမစားရင်ဥလီဘလားဥမလဲဥလီကနေကြက်ဘယ်နှကောင်ပေါ့မလဲနောက်ပြီးပေါက်တဲ့ကြက်တွေကနေလဲထက်ဥအောင်မယ်လို့အထက်ထက်အခါခါစကားတွေအများကြီးပြောတော့တာပေါ့အလုံသမားလေးလဲတော်တော့ခမည်းကလူလိမ်မယ်ခမည်းတောင်းတဲ့ငွေကြုံမပေးနိုင်ဘူးဆိုပြီးငင်းခုန်ကြတော့တာပေါ့အဲ့ဒီလိုနဲ့သူတို့နှစ်ဦးဟာတရားသူကြီးတဦးရဲ့ရှေ့မောက်ကိုရောက်ခဲ့ကြတော့တယ်တရားသူကြီးကဆိုင်ရှင်ဘက်ကိုလိုက်ပြီးအယောပေးဖို့စီရင်ချက်ချမှတ်လိုက်တော့တယ်ကွအလုံသမားလေးဟာလည်းသူ့ဝင်ဝေးရှာဖို့အချိန်ပေးပါအောင်လို့တောင်းပန်ပြီးစိတ်ညစ်ညစ်နဲ့ထွက်လာခဲ့တော့တာပေါ့အဲဒီလိုနဲ့မောင်ညာနာနဲ့လမ်းမှာတွေ့တဲ့အခါအကျိုးအကြောင်းကုံစင်ပြောပြလိုက်တော့တယ်မောင်ညာနာကလည်းတရားသူကြီးကိုလူသိရှင်ကြားရုံးတင်ဆုံးဖြတ်ပေးဖို့ပြန်ပြောပါကျွန်တော်ခမည်းဘက်ကနေအမှုလိုက်ပေးပါမယ်လို့ပြောလိုက်တော့တယ်ကွယ်အလုံသမားလဲတရားသူကြီးအားအမှုကိုလူသိရှင်ကြားပြန်လဲစစ်ဆေးပေးဖို့တွားပြီးပြောလိုက်တော့တာပေါ့ရုံးတင်တဲ့နေ့မှာတော့မောင်ညာနာကနေပြီးကျွန်တော်မျိုးစပားဆိုင်ပြုံးမှမို့မျိုးစိတ်တွေကိုလှော်နေရတာနဲ့နောက်ကျသွားလို့တောင်းပန်ပါတယ်လို့တရားသူကြီးကိုပြောလိုက်တယ်ကွယ်လှော်ထားတဲ့စပားဆေးကဘလို့လို့အပင်ပေါက်မလဲမင်းယူနေတာလားမောင်ညာနာဆိုပြီးတရားသူကြီးကဒေါသတကြီးပြောတော့တာပေါ့အဲ့ဒီခါမှာတော့မောင်ညာနာကနေပြီးလှော်ထားတဲ့စပားကအပင်မပေါက်နိုင်ရင်กินထားတဲ့ကြက်ကင်ကလည်းဘလို့လို့ဥဥနိုင်မလဲလို့ပြန်ပြီးပြောလိုက်တော့တာပေါ့မောင်ညာနာရဲ့အဖြေကြောင့်တရားသူကြီးလည်းဘာမှပြန်မပြောနိုင်တော့ပဲအလုံသမားကိုအနိုင်ပေးလိုက်ရတော့တာပေါ့ကြက်ကင်ဘိုးကလည်းပေါက်စည်းအတိုင်းပေးချေဖို့စီရင်ချက်ချလိုက်ပါတော့တယ်။လောဘကြီးရဲ့ဆိုင်ရှင်ကိုတော့ငွေရန်ဆောင်ခိုင်းပြီးစုံမလိုက်တော့တာပေါ့ကွယ်။ဒီနေ့အတွက်ပုံမြင်လေးရတော့ဒီလောက်ပါပဲနော်။အဆုံးထိကြီးစုအားပေးခဲ့ကြတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးအများကြီးတင်ပါတယ်။အသေးအသေးတော့ပုံမြင်လေးကိုနေ့စဉ်တင်ဆက်ပေးနေမှာဖြစ်တဲ့အတွက် Channel လေးကို Like and Subscribe လေးလုပ်ခဲ့ပေးဖို့လည်းတောင်းဆိုလိုက်ပါတယ်နော်။